coach, all of that mess and be able to know. ဒီကဖြစ်တယ်သူတို့တွေမှာပေါ့နော်ဘုရားတရားကဘုရားရဲ့ပညာချက်ပဲအဲ့ဒီမှာပညာချက်ဆိုတဲ့ဟောတာတွေကသူတို့မှာဘယ်တော့ဒီလေးနဲ့လဲဆိုတော့မသိဘူးရတော့ခရီးရမှာဆိုလို့ရှိရင်ပညာတော်ချေပါဆိုလို့ရှိတာပေါ့နော်
วินีโอปัญญาวันนั้นเสียมาปัญญาตาหลุดอยู่เลยเนี่ยเนาะวันนั้นเสียมาได้ไงเนาะตัววินีโอปัญญา
piano. ဒီကဘုလို့ဆိုတော့ခုနပြောခဲ့မယ်ညနေကိုသုံးခါမိမသားဘူးလို့ပြောတာလေ။ဝါနေစေကျော်ဘာပြောတာဖြစ်တယ်ဟာလေဒီလိုပြောတော့မှတော့ချိန်ကြီးလိုက်တော့လေ။ဘုလို့လို့ဆိုတော့ဝါနေစေရှိမှာပဲ။သူမိရတော့မယ်လို့ဆိုတဲ့စကားကိုပြောတာဟုတ်ပြန်တော့။အဒီရင်ကဆိုတော့ဒါရှိဘူးလို့ပြောပါပဲ။အဝီနီးလေးထွက်လာတာဟာခုရှိနေတဲ့ဗျာ။ခုနီးလေးကျင်တော့ကြတယ်ဝီနီးလေးပေါ့နော်။ထွက်လာတာ ဘာနဲ့ဆေကျော်ဘာအစီအစီထလာလို့ပြောတော့ဘာတော့ဒီကတော့ပြဆိုင်ရဲ့တကြိမ်ပဲမတရားပြတယ်ဆိုပြီးအဲဒါကချုံးပါတယ်ဩဝါဒပေးတယ်ဆိုတော့ပြောတော့ဘာတော့အဲခန္တီပရမသဘောတည်တိခာနိဗ္ဗာန်မရမဝဒန္တိဗုဒ္ဓါနဲ့တွေ့လာပြီးပြောတော့ဘာတော့အဲနိုင်ဘုရားကာတိဘုရားကာတော့ ဘာမှမပါကြတော့ဘူးလို့ဆိုတော့ဘုရားမလို့ကောင်းဘူးဘုရားတော့မလို့ရဘူးလို့ပြင်းရတာမျိုးရှိဘူးပေါ့ဗျာနော်။အဲဒါပေမဲ့လည်းအဲပုဂ္ဂိုလ်ကြီးလည်းများလာတဲ့အခါကျတော့ဘူးစားလောင်တဲ့တူကြီးကလည်းတမျိုးတစ်ခုမဟုတ်တမျိုးတစ်ခုတင်တော့ပါတာမျိုးပဲလေကျုံတာပေါ့ဗျာနော်။ဟုတ်ပါဘူး။သူတို့လို့ရှိရင်သူကမြို့သားက
ရွာကြီးတစ်ခုရဲ့ရွာနေကုန်ကြီးရတတိယပေါ့ဗျာနော်တတိယသားပေါ့သူ့မှာမိန်းမလည်းရှိတယ်နော်အဲမိန်းမလည်းရှိပဲသူမျိုးလာတယ်မျိုးလာတဲ့ခါကျမျိုးမှာတငယ်ချင်းမောင်ရောင်းတွေကအဲလေတို့သွားပြီးတခါတရားနာကြတယ်ဆိုတော့ဗျာနော်တရားနာကြတော့ဟာသူတို့တွေမျိုးသူမျိုးသားဖြစ်တဲ့ဒီတတိယသားရဲ့ကောင်ကပြန်တော့နာကြတယ်ဆိုရင်ဝိတရားဆိုရဟာတကယ်ကောင်းလို့ဖြစ်ရမယ်။ငါလေးလိုက်ပါပဲ။သူအကျဉ်းချဖြစ်တာပေါ့ကွာ။ဒါနဲ့သူရအကြောင်းကိုသွားပြီးတရားနာကြပဲနဲ့တူပါလေ။ဟောပြီးတရားနာတဲ့ခါမှာသူလည်းနောက်ကနေလိုက်သွားတာပေါ့ကွာ။လိုက်သွားပြီးတော့ဘူကြတော့တရားဟောရဲတရားနာတော့ပဲလို့ဆိုတော့ဒိဋ္ဌအဆောင်ဖြားကသူကြားတယ်လို့ပြောတာ။အဲဗျာဟောလိုက်တဲ့တရားကိုသူတော့ကြားသွားပြီ။ဟာဟောတာဟာပေါ့။အတီတရားလည်းတယောက်ထက်တောင်သူချမယ်မဟုတ်ဘူးသူတို့ကလုံးဟာဒီတရားနဲ့ရင်တော့ကြာမှာတကယ်တော့လူတွေကြီးချာမှာကိုလို့ဆိုတာမျိုးသူသိရပါဗျာတော့တကယ်တော့ဒါသူသိတာလည်းပဲသူကိုယ်တိုင်အတိဖြစ်ပြီးနေတယ်သူကိုယ်တိုင်ဇနီးမယားလည်းရှိတယ်ဟုတ်တော့အဲ့လိုဖြစ်ပေမဲ့လို့သူ့အနေနဲ့မချမ်းသာလို့အတိပါဗျာတော့ဟုတ်ပါရဲ့ဟုတ်ပါရဲ့တတိပြည့်လေတတိပြည့်လေရောက်သူလည်းမချမသာဖြစ်ရမှာပဲเนาะအဲစားကြမရှိရလို့လည်းစားကြမရှိလို့ဘူးလေမချမသာတော့ဖြစ်တယ်လို့ပေါ့ဗျာเนาะအဲစားကြရှိရလို့လည်းစားကြရှိဦးမှာမပြည့်ဝနေဘူးလေအဲတော့ကဖြစ်တာပဲဗျာเนาะတခါစားကြရှိဦးတော့ကပဲနဲ့သုံးချက်ဆွဲကြကိုလိုချင်တာကိုဝယ်ယူပြီးသုံးနိုင်တဲ့အနေအထားရှိတဲ့တတိပြည့်ရလည်းပဲตุ๋นเนี่ยปี้ว่าได้รู้ชื่อออกเปียเนาะครับเออตุ๋นเล่มชามตาขึ้นมาเว้ยเปียพี่รอไอ้ลูกชามตาโหดีตะทิตาเลยขะตาพูดอ่ะสวยเลยครับเปียเนี่ยหญ่อมปะแจ่ขึ้นเนี่ยคนอ่ะที่ปิดนาวะเนาะครับทีละถ้าตัวก็ได้หญ่อมปะแจ่ไปดีหญ่อมปะแจ่กูอะคู่งาหน้าတော့จ้าลูกหน้าတော့ตัวปอกพี่ทีละงาเนี่ยตัวปอกลูกขึ้นมาล่ะโลกไอ้ตัวปอกมาขึ้นมาถูกเนาะไอ้ลูกสิเนาะဒီလောကကြီးကိုလိုက်ဖြန်မှာ까요ဟုတ်တော့ဟုတ်ပါဒီလောကကြီးလိုက်ဖြန်ဆိုတာအာဘုရားကိုယ်တိုင်ကသူဖြန်တာကသူဟာအဲဘေးဘာသားလို့လည်းမဟုတ်တော့ဘူးဘေးသားလို့လည်းမဟုတ်တော့ဘူးဟုတ်တော့ဘေးမျိုးသားလို့လည်းမဟုတ်တော့ဘူးဘယ်နိုင်ငံသားလို့လည်းမဟုတ်တော့ဘူးဟောသူကတခါတည်းကိုဒါကတော့ထွက်သွားပြီပေါ့နော်ဟုတ်ပါဟောတရားကိုရှုတော့ပါပဲနော်ဟုတ်ပါအဲ့လိုလုံးပါပဲဖြန်နေမှာဆိုတော့ဒါတော့အဒီတရားပွဲပြီးသွားရင်ဘုရားစီပါသွားရှောင်းတယ်အရန်လုံးဝဲပေါ့ခရတော်ဟောအဲ့လိုသိဖြစ်ပြီးကြလားတရားပွဲပြီးသွားပြန်ကြတာပေါ့နော်ပြန်တော့သူကပိဋကဆိုတာသူရှေ့ပြန်မှာပေါ့နော်သူကရင်ပြန်သွားပြီးလမ်းရောက်တဲ့အခါကျတော့သွားခြင်းနဲ့စောပါလို့လို့ထောက်ထိုင်ပါလို့လို့နဲ့ဘေးဖက်ကြနေတာပေါ့နော်ပြေကြံနေပြီလို့ပြေကြံနေတူရောပြတော့သွားကြပြီအဲဘေးသက်တွေဆုံးသွားပြီဆိုရင်ကျွန်တော်သွားနေတော့အဲ့ဒီနေရာနေပြီးကြောက်ပြန်လာဖျားကြီးပြန်လာတာပေါ့နော်ညူတဲ့ဟိုကျမသွားပဲနဲ့အဲဖျားကြီးပြန်လာပြီတော့ဖျားကြီးကတူကြံလို့ကိုတူခွင့်ပြုပါတယ်တကယ်တော့သူဒီတရားနာလိုက်တာဟာတော့ပေါက်သွားပြီသဘောကျသွားပြီအဲကြောင့်လို့သဘောကျတာဒီတရားဟာလောကကြီးတစ်ခုလုံးခေါင်းဖို့အတွက်ဖြစ်တယ်လောကကြီးကလည်းတကယ်ကိုပဲမကောင်းမွန်နေတာလဲအသေးချဖြစ်တယ်ရုပ်နဲ့လို့ရုပ်နဲ့လို့အနိုင်ပေါ့ဗျာနော်တယောက်နဲ့တယောက်ဟာပฏิပက္ခမရှိတဲ့လောကကြီးလို့ရှိဘူးပฏิပက္ခလည်းရှိနေတာပဲပဋ္ဌာန်ရှိလည်းပဋ္ဌာန်ရှိလို့ဘို့လို့ပဋ္ဌာန်မရှိတဲ့သူတွေပေါ်မှာသူကအနိုင်ယူပေါ့ဗျာပဋ္ဌာန်ပဋ္ဌာန်ရှိတဲ့သူကလည်းတိရပဋ္ဌာန်ရှိတဲ့သူကအနိုင်ယူဟောဒီရှူမှာပဲမဟုတ်လားပฏิပက္ခကလည်းသူကသူဒီလိုပေါ့လို့တွားတူကြည့်ထားလာတာပေါ့ဘူးပြလူကနေလှုပ်ရှားတာပေါ့လားမှန်ပါလှုပ်ရှားရတာဆိုတဲ့အခါကျတော့ဒါလည်းပဲလူတွေနဲ့ဆက်ဆံပြီးတော့လှုပ်ရှားရလှုပ်ရှားရပြီးသူကတည်းကလူတွေကလည်းပဲသူကအနည်းဆုံးနေရခြင်းပဲသူကကြတော့လည်းပဲအများဆုံးရပြီးရောက်ခြင်းပဲဟောဒါလို့ပြောမှာမဟုတ်လားဗျာမှန်ပါဒီစဉ်ဆိုရင်ပေါ့နော်မှန်အဲ့လိုနဲ့ဂုံနေဆိုလို့ရှိရင်လည်းပဲသူကလည်းပဲအဲ့ဒီရောက်တဲ့လူတွေကအနည်းဆုံးပြီးနေရခြင်းပဲဟုတ်တော့မှာနော်သာတို့ပဲလူတွေဒီဆိုရင်အများဆုံးဒီနေ့ကြောင်းနေတာသူရမယ်ဒါကိုယ်တိုင်ကိုယ်ကသူရဲ့လူရင်နဲ့သူ့ရဲ့လူရင်နဲ့ကတော့တိုက်ပွဲဖြစ်နေတာသိကြတယ်မဟုတ်လားမှန်ပါဗျာကြောင်းတဲ့သူက
ရရရချင်းတယ်သူကကျတော့စီနေနေနဲ့ဝယ်ချင်းတယ်ဟုတ်တော့ဒါဆိုရင်တော့နေနေနဲ့လူချင်းတယ်များများလူချင်းတယ်ရအောင်ဘယ်လိုခိုင်ခေါ်လာမှန်ပါဗျာဒါကသူလည်းတဲ့ကုပ္ပီစီရောက်လာတဲ့ခါကျဒီပီစီလည်းသူကြီးတော့မှာပေါ်တာဆိုတော့သူများတဲ့ကလေးတော့ညမှာဆဲအဲ့တော့ညမဲ့စီကိုသူကရောက်တဲ့ခါကျတော့သူကစီများများရချင်းပဲအဲ၃ညမဲ့လူတွေကလည်းဒီနေနေနဲ့ရချင်းနဲ့ဒါလည်းမတိပခါပဲမဟုတ်လားမှန်ပါဗျာဝယ်တော့လည်းမတိပခါရှိရပဲရောက်တော့လည်းမတိပခါရှိရပဲကုပ္ပီစီဆိုတာမဆန်ဆိုတာမဆန်ငွေကြီးတနာစားလည်းပဲအဲ့လိုမဟုတ်ဘဲနဲ့ရတော့လေကိုကြီးကတော့တော့ဖြစ်လာတာမဟုတ်ဘူးဗျာတော့ဆက်ပါကဲမကြီးသေးတယ်အဲ့လိုလှုပ်လာခဲ့တာဟုတ်လားမလှုပ်ဘဲနဲ့ဒီနေ့အနေထားတော့ပဲဆိုင်ဆိုင်ချိနေပါလားဟုတ်ပါရှူဒါဟုတ်ပြီလည်းပြတော့လည်းသိတာပဲနော်ဟုတ်ပါဗျာအဲဒီလိုပဲတကယ်တော့ဝယ်တော့လည်းပဲအနည်းဆုံးရအောင်တော့ယူစားဝယ်တာတော့ကိုရောင်းတဲ့အခါကျတော့လည်းပဲအများဆုံးရအောင်ကတော့ယူစားရောင်းရတာပဲနော်အဲ့တော့အများဆုံးရောင်းရောင်းတဲ့အခါကျတော့ဝယ်သူဆိုတာကတော့လေသူအနည်းဆုံးလူချင်းတာပေါ့နော်ဒါကအနည်းဆုံးနဲ့လူချင်းကသူကလည်းပဲချင်မှာပေါ့နော်ဘာလို့တော့ပြီးပါဘလို့နေနေထားပြီးပါလဲဆိုတာမျိုးကိုယ်လည်းအားထားပဲလုပ်နေပါလို့မာရုခရာမျိုးလို့ပြောမှာပေါ့နော်ပြောတဲ့အခါမှာအပြောနေနေတော်ရဲ့တော့လေတော်မှာပေါ့နော်အပြောနေနေမတော်ဘူးလို့ဆိုရှိရပြချင်ပါရဲ့နော်ရှူတယ်မှာရပြရတာလေးတခုကြောင့်လေးထုတ်ပြောပါตัวตัวว่าละไปหาละไม่ดีเนี่ยมันเรียกหมูอย่างเนี่ยพี่ซิคือว่าไอ้พี่ซิย้อนเนี่ยตัวนี่ตาดิโลย่าไปเลยเว้ยตัวบอกแล้วก็เสียหายหมดอ่ะตัวห่อไล่ได้อ่ะไอ้เหรอโหตัวตู้โหเฉินได้เลยสู้ไปตัวแล้วแต่คราวเนี่ยควันสู้ไปแล้วแต่คราวไปทางเนี่ยอายอยู่ทุบแล้วแต่เนี่ยอย่าอย่าไปอย่าผิดแล้วเนี่ยเนี่ยวุฒิบกผิดจ้ะเนี่ยเนาะသူလာတော့အဲ့ဒီလောက်ထိုးတာတော့အဲရင်ကြီးမှုတော့ကိုနေလို့ထိုးတာပေါ့နော်။အဲ့ဒီလောက်ကိုထိုးပြီးမလို့ဗတိပခါတော့ရှိကိုရှိတာလို့ပြောရတော့နော်။ရောင်းသူနဲ့ဝယ်သူဆိုတာဝယ်သူကအနည်းဆုံးနေရခြင်းနဲ့ရောင်းသူကအများကြီးရခြင်းနဲ့ဒါရပဲရခြင်းနဲ့ဆိုတော့ဒီကများများကိုပေးနိုင်တဲ့အနေနဲ့ရှိအောင်သူလည်းပြောတယ်။ကဘာကလည်းနည်းနည်းနဲ့ရောင်းမရောင်းတဲ့ပြောတယ်။ဟုတ်နော်ဒီကရှိကြတာပဲပေါ့နော်။မှန်ပါဗျာ။ကဲဒီလိုတွေရောဂါကြီးတခုလောကအမြဲတမ်းလောဆွဲနေတာပဲဗျာနော်။မှန်ပါဗျာ။အဲဝယ်သူနဲ့ရောင်းသူဆိုတာတော်တော့တွဲနေတယ်။ဟုတ်နော်။မှန်ပါ။ရောင်းသူရှိရင်ဝယ်သူလည်းမရှိဘူး။ဝယ်သူမရှိရင်လည်းရောင်းသူရှိဘူး။အဲရောင်းသူရှိလို့ဝယ်သူလည်းရှိတာ။ဝယ်သူရှိလို့လည်းရောင်းသူလည်းရောင်းတာပဲဗျာ။တော်တော်တွဲနေတာပဲ။တယောက်နဲ့တယောက်ကင်းလို့မရဘူး။ဝယ်သူနဲ့ကင်းတဲ့ရောင်းသူသာရှိရအောင်။မှန်ပါ။ရောင်းသူနဲ့ကင်းတဲ့ဝယ်သူသာလည်းမရှိအောင်ဟုတ်လားဗျာအတွန်တွဲပြီးတော့နေတယ်ဒေါနာတွဲနေတာတရားနဲ့တရားလုံးဆဲနေတယ်လို့ဆိုတာပြောလဲဖြစ်လာတာပေါ့လားဒါအများကြီးရအောင်ရောင်းမယ်တွဲလဲနေနေနေရအောင်ဝယ်မယ်ခုတော့ဟာတော့ကဲအလုံးတစ်ခုကအစချင်နေတာဆိုတဲ့ခါကျတော့တကယ်လောကကြီးဟာဒီစချင်ချက်တွေပေါ်မှာမီပြီးကြလားအကုန်လုံးဖြစ်နေကြတာပါဗျာလူတယောက်နဲ့တယောက်တွဲလိုက်တိုင်းတွဲလိုက်တိုင်းဟာတွဲတော့တွဲနေတယ်ဒီဘက်နဲ့တာတူကြီးလည်းတွဲနေတာပဲဒီကောင်တော့အချင်းလဲတွဲနေတာပဲဟုတ်တော့ပါတော့တွဲအဲ့လိုတွဲနေပြီပါလို့လောဆွဲနေတာပဲเนาะငါဒါကြီးရအောင်ငါအောက်ကနေပြီးတော့မနေရအောင်အဲ့တော့ဒီဘက်ကလည်းအောက်ကမနေရှင်လေတယောက်ကလည်းအပေါ်နေရှင်လေဒါလည်းလောဆွဲနေတာပဲဟုတ်လားဗျာเนาะသူကဘောကြောင်လားငါဘောကြောင်လားငါအောက်ကကြောင်လားသူကအောက်ကကြောင်လားလို့ဆိုတာအောက်ကမကြောင်အပေါ်ကပဲကြောင်တဲ့လူဝန်နေကြတာပဲဟုတ်လားဟုတ်ကဲ့အဲဒီတော့လူကတော့ပြောမစင်တော့ဘယ်မှာမှမငြင်းရပါဘူးလို့ပြောပြရမယ်နော်အဲခုနကတော့ဘုကလည်းပဲအဲ့တိုင်းပဲဗျာသူကလည်းပဲသူကတတိသာဆိုရင်လည်းတည်ရပါတော့နော်အဲ့လိုသူပစ္စည်းပစ္စည်းတွေနဲ့အလုပ်လုပ်တာလည်းပါလေပဲသူကိုယ်လည်းမလုပ်ရတော့ပါလေပဲဘာဝင်ကြတော့ရှိရမှာပေါ့နော်သူကိုယ်လည်းလုပ်ရတာလည်းရှိမှာပဲပေါ့နော်အဲ့လိုဆိုတော့သူကခုဒီတရားကြားလိုက်တဲ့ခါကျတော့ဒီကြအကုန်လုံးနဲ့လွတ်မြောက်နေတဲ့မိဘဝတိဝတ္ထလာတော့ဗျာဆိုဗျာဟောပါဘောလားဆိုဗျာပြောတာမှန်တယ်ဗျာတော့လုံးဝအလေလက်ကြတာကြတာဒီကျဲပဲဟုတ်တော့ဘောအလေလက်ကြတာတော့အလေလက်ကြတာကတယောက်နဲ့တယောက်ဟာလောထူးဟုတ်တော့တယောက်နဲ့တယောက်လောဆဲဟိုအမြဲတမ်းပြည်လည်ပြီးနေ
ဲ့လိုဆိုတော့ဒီတရားတော်တော်ကိုတင်းတဲ့တရားပဲလို့ဆိုတော့ဒါကတယောက်တည်းလုံးလုံးကိုက်တယ်ဒီလောက်ကလုံးကိုဒါလူစီမှာကိုက်ပါပဲလို့ဆိုပြီးဆက်လာသူ့ဘုရားကြီးပြန်ပြီးသူ့ကိုရမ်းပြီးပြပါလို့ရှောက်တာကြာနော်မှန်ပါဗျာရှောက်တဲ့ခါကျတော့ဘုရားလည်းပဲအေးတကယ်တော့မင်းကိုဝိပါခွင့်ပြုရလားပေါ့အမေတော်ကတော့ဝိပါခွင့်ပြုရလားလို့ပြီးတော့သာဓုပြုခွင့်တော်ရတယ်ဘူးပေါ့အဲ့လိုရှင်မင်းမိဘကြီးကိုပြန်ပြီးခွင့်တော်လိုက်ဟုတ်ရလို့ရှင်ဆိုတော့အဲ့တော့သူမိဘကြီးကိုပြန်ပြီးခွင့်တော်တာပေါ့သူမိဘလည်းသာသူတယောက်တည်းရှိတာဆိုတဲ့ခါကျတော့သူ့ရလို့ခွင့်အမေတိုင်းဟုတ်တော့အဲ့လိုဆိုသူတို့ကြီးချင်ဖြစ်မှာပါနော်သူတို့လည်းဒီလိုသားဒီသားလေးရဲ့ညော်ခက်တဲ့အတွက်သူတို့လည်းလောက်ကလောက်နေကြတာပေါ့လားသူကတော့ဦးမင်းနဲ့ဆိုရင်ဒီသားမှာပဲလို့ဆိုတဲ့အခါကျတော့ဒီလိုချုပ်သွားမှာပါလားဟုတ်လားဒီသားနဲ့ဒီသားချန်ခဲ့တဲ့လူတွေကပဲသူတက်ပြီးသွားချဖို့ရသူကြတာပေါ့လားလူတဲ့လူတွေကလည်းပေါ့နော်အခုတော့မိဘကသားသားကိုညော်ခက်တဲ့ဖြစ်နေဝေးစားပြီးတော့သူတို့ဘွားရဲ့အညောကတိဖြစ်နေထစီကျင်လာပြီပါရဲ့နော်။အမ။အာအဲ့လိုဝင်နေအဲ့ဒီလောကအနေထွက်သွားပြီတကလား။ညာလုံးဝင်လို့ဆိုတာကျတော့ပဲလို့အခွင့်အရေးကိုထိုင်ဝင်လေ။အမ။အဲ့လိုမိဘဘယ်လိုပြောလို့ရှင်တော့။အေးမင်းတည်သွားရင်တော့မလို့မတတ်နိုင်လို့ပေါ့။တခါမှာပဲ။အမ။မတည်ရဲနဲ့ကတော့မင်းအသက်ရှင်နေရင်ကတော့ဘယ်လိုလုပ်ပြီးတော့မတို့ရဲ့ရင်ခွင်ထဲကနေပြီးတော့လွတ်မြောက်တယ်။ဒီရမ်းပေါ့ဆိုတာငါတို့ခွင့်ပြုနိုင်ပါပါလေခွင့်ပြုနိုင်ဘူးလို့မိခရီးရလည်းပြောတာကနော်အဲ့လိုပြောတဲ့အခါကျတော့ဘာလို့တဲ့သူကလဲအဲ့ဒီသူတောင်းတဲ့နေရာမှာလည်းမဲ့တခါလည်းမိကြီးကိုလဲအိတ်ချလိုက်တယ်ပြောတယ်ခြားတော့အဲ့တို့မှရလို့ခမပေးဘူးသူကဒီနေရာကိုခြားတော့ဦးလို့အဲ့ဒီပြောတာပေါ့ကအဲ့လိုပြောတဲ့အခါကျတော့အဲ့တည့်ရအဲ့လိုနေလိုက်တယ်ခြားဘူးညာခြားလည်းမခြားဘူးညာနေရဲ့အဲ့လိုနေလိုက်တယ်ထားဦးရအဲလေးစားရဲ့လောက်ကိုကြားသွားရဲ့တခါလေအဲ့လိုနေရပါဗျာအဲ့လိုနေရလေးစား6ရဲ့ကြားတဲ့အခါကျတော့ဒီဘာတွေလည်းမတတ်နိုင်တော့တဲ့အခါကျတော့အဲ့သားရဲ့တငယ်ချင်းတွေကိုဖိတ်ခေါ်ပြီးကြလားကဲဘင်းတို့ရဲ့ဝိတ်ဆွေဖြစ်တဲ့ကာသာကိုပြောပြကြပါဦးကွာပေါ့သူကနေပြီးတော့ဒီသားရဲ့အရာနေပြီးတော့ဆက်ပါသွားရှင်တယ်ပြောရဲပေါ့အဲ့တော့လေအဲ့ဒါလေးတော့ဖြစ်အဲဝင်းတို့ရဲ့တကယ်ရင်းစကားလေးနဲ့ပြောရင်လည်းနားဝင်ရှင်ဝင်ပါပါပေါ့ကြတာပြရအောင်ဆိုတာဒါလာတာလေဒါရီရလာတာလေဟောပြောသူတကယ်ရင်းရလာအားဝါနေတော့ဈာလဲသူလက်မခံလက်မခံတော့ဘယ်လိုဝထပြီးတော့ဒါတကယ်ရင်းရစကားနားထောင်ပြီးဒီကလာအိပါပွားလို့မလုပ်ဘူးဒီတော့ဒီတကယ်ရင်းတွေကသူတို့ပြီးပါအောင်ပြန်ပြောရတော့အဲမိဘတို့ခင်ဗျာပေါ့ခင်ဗျားတို့သားတော့ကျွန်တော်တို့ဖြောင်းပြလို့ရကုန်ပြဘူးဒီတိုင်းတိုင်းထိုင်တော့ဒီတော့အသက်ပြုတ်သွားပါပဲပေါ့အသက်ပြုတ်သွားရင်တော့ကံပြီးသွားလို့ခင်ဗျာဘယ်လိုမှမမြင်ရတဲ့အဖြစ်ကိုရောက်နေမယ်ရအောင်အဲလိုမဖြစ်အောင်လားတော့ခင်ဗျားသားကိုသူ့လူချင်းတဲ့အတိုင်းရဟန်းလို့ခင်ပေးလိုက်ရင်တော့ရဟန်းဖြစ်တဲ့သူမြင်ခွင့်ရနိုင်ပြီတာပေါ့အဲတော့မြင်သိရတာနဲ့မြင်ပါဘုရားတော်လည်းရှိပါမြင်ခွင့်ရတာဒီရာကြီးဖြစ်တဲ့ဘုရားတော်ကိုယူမယူရပါနဲ့လို့တကယ်ချင်းနေရာနေပြောသွားရပေါ့ဗျာပြောသွားတယ်ဟာကဲဒါပါအမလိုက်တာဆိုရင်ငါတို့ဖြစ်တော်ဘူးသူပြီးဆက်လာသူတို့ကခွင့်ပြုတော့ခါရတော့အေးမင်းလုပ်ချင်တဲ့ရန်ဘယ်လောက်လုပ်ချင်ဒီမှာအင်းငါတို့ခွင့်ပြုဝင်ကွာလို့ပြောလိုက်တော့အမလေးရှောင်းရပြောင်းဖြစ်တယ်။အေးရတဲ့လှဲနေရနေပြီးတော့ဘုရားရှုထားပြီးတယ်လား။တခါတည်းခွင့်ရှောင်းအဲ့ဒီဘုရားကြီးသွားတော့တာပေါ့နော်။အဲမိဘအခွင့်ပြုပြီးလို့ဘုရားကြီးရှောင်းတော့ဘုရားကြီးရဟန်းလုပ်ပြီးလိုက်တာပဲသူ့နော်။မှန်ပါဗျာ။အဲ့တော့တရားမရသေးဘူးလို့လို့ပြရတယ်ဗျာနော်။တကယ်ပဲဟုတ်ပါဦးလေ။သူဒီလောက်ကြီးတောင်အသက်ပေးပြီးတော့ခွင့်ပြုလုပ်ချင်တယ်ဆိုတာသူတရားမြင်နေလို့တာပေါ့နော်။မှန်ပါဗျာ။တရားမမြင်မဲနဲ့ဘာလို့ခွင့်ပြုလုပ်ချင်ဟုတ်ပါဘူး။အဲ့ကုကြီးကတော့တရားအတိအမရှိတာဆိုတဲ့ခါကျတော့ဘုန်းကြီးလို့ရှင်တာတက်တဲ့ဘုရားအတိနဲ့ပဲဘုန်းကြီးလို့ရှင်တာဆိုတဲ့သဘောမျိုးလို့လို့ဖြစ်တာဖြစ်တဲ့အတွက်သူဘုန်းကြီးကလောက်တာတရားတော့မရသေးဘူး။ရှင်တာလို့ရှင်တာပေါ့ဗျာနော်။
နောက်ပြန်တော့ဒီလက်ထဲတော့ခုနလောက်ပြီးတော့ဆောင်းနေကြတယ်တီဝရအရှင်းနေချင်းရှင်းနေကြတယ်အချင်းဟုတ်လားတမန်အဲရှင်းနေကြတယ်တူရုံမရောက်ဘူးလေသူရောက်လာရေးလဲပြီးရေးပြီးတော့ဆုံးခါတာအဲရောက်လာတယ်မတရားပြင်းနေရှိရှိပြောဟောသူလုံးတာလေနော်အော်အော်ကြာပဲကနော်တော်လာလာပဲဆိုရင်တော့တကယ်တော့အဲဒီတော့ပြီးတယ်ပြီးရမယ်အပြီးရလည်းပဲခုပြီးပြီးရမယ်အပြီးချက်ပို့ပြီးတော့ကိုတိဖို့လိုအပ်နေတာဒီလိုနေပါပါလို့ပြောတာဒီပါတော့အဲ့တော့ကိုတိဖို့နေပြီးတော့ပြေတော့ချင်းနေပြီးတော့ဒီနေရာကြီးဆရာလေးအလိုရှိနေမြောက်လောက်ခါကြရပါသည်အဲဒီနေ့တော့သူရနာကိုပြန်ရောက်တော့ထွန်းခတ်ခြင်းကလည်းတိုင်းနေတဲ့အချင်းဆိုလည်းပြောင်းသုံးပိတ်ခဏဟုတ်လားဒီမှာဝဲနေတဲ့ခါကျမှဒါသူ့အိမ်ကိုလည်းကြုံသွားပဲထွန်းခတ်ရမိရပါဘူးသူကရတယ်ဆိုရင်ပဲသူ့အိမ်ကအဲအိမ်ဒီမှာလေးတယောက်ကညကျန်နေတဲ့ထမင်းညနေကိုတုံ့ဝဲရအတွက်အမိမကိုစလုံးနဲ့ယူလာပါပေါ့ဗျာယူလာတဲ့အခါကျတော့အဲ့ပါလေးအားလုံးလို့လည်းပေါ့အားကုန်မလို့ပေါ့အဲ့ဒီမိမကြီးရပြီးတော့တော့ကြာသာသူရှင်းတယ်ပါဟာအဲ့ဒီပြောတာပေါ့နော်ပြောတဲ့အခါကျမိမကြီးရနေပြီးတော့ဝိထဲဝဲဆောင်းနေဝတ်လိုက်တာပေါ့နော်ပြောပြီးတော့ပြန်သွားပါပြန်သွားတော့သူ့ရဲ့အရှင်မဖြစ်တဲ့တစ်ခေတ်မှာပြောတော့ရှင်မအရှင်မရှင်မသားဟောသူ့ကလာတဲ့တော့အဲအပြင်းနေတော့ဟောရတယ်ပေါ့အဟုတ်လားပေါ့အဲမြင်ပြောတာတကယ်မှန်နေသူရဲ့အဲကျုံရေးရတယ်ပြီးတော့ဒါလည်းလက်ဆက်လေးနဲ့အခုတော့ဘူးနေတယ်ပေါ့လောက်ဝမ်းတာရဲ့လို့ပြောကြတာပေါ့ဆိုရင်ရှင်ဒါဆက်ကရောက်လာတယ်ဆိုတာပြရတော့ဝမ်းတာလို့ပြောအဲ့ဒီကားကိုပြောနိုင်တဲ့သူကိုရက်ကနေတော့ဘယ်လောက်ပြေးပြီးလို့သားမှာသူပြောတာပေါ့အတိပါဒါတော့ဟုတ်ချင်ပါလေဟုတ်ပဲဟုတ်လည်းပဲကအဲ့ဒါရရပေါ့မဟုတ်လည်းပဲရင်းထားတာလို့ပြောတော့တော့ပြောတာဆိုအဲ့ဟုတ်ချင်လည်းဟုတ်ပါတော့တော့ဘာလို့ရှိနေကြတော့ကြာတော့တွေ့ရနေပြီတော့ဟုတ်တယ်ဆက်ကြတော့လည်းတကယ်ကြည့်ပါလိုက်ချင်တယ်ဟုတ်ရဲ့ကဲစီဒီကြမ်းပါအောင်လိုက်ကြမ်းပါအောင်ရှင်းသားတော့လိုက်ကြမ်းပါအောင်အဲဆရာဘေးပါဘာလဲဘာလဲအဲအိမ်ရပါနောက်ထပ်အချက်ချက်တွေ့ရတာဟိုရန်တပ်ကဆိုတာဘာလို့ဒီလိုကြီးလဲဟုတ်လားအားရတယ်လို့ကျင်ပါလို့လည်းတယ်။တောင်းနေပြီဒီရက်က။အဲ့ဒါကိုလည်းတော့အဲ့ဒါစားပြီးတော့ဒီတစ်နေ့ကအားရဖြစ်တယ်လို့ပြောတော့တောင်းကြရည်ရတော့လူတို့တော်ကဒီမင်းကစားပြီးကြလားစားဖြစ်ရပဲဆိုရင်ဒီမင်းကလည်းကောင်းတာလည်းရနိုင်သေးတယ်လို့ပြောချင်တယ်အဲ့ဒါပဲဆက်ခံမယ်လို့ထင်နေတော့တမန်ပါဗျာအဲအဲအဲ့ဒီရဟန်းတော်ဘာဘူးတခါလဲသူကတရားသိနေတဲ့သူဆိုတော့ဒီကိုယ်ခန္ဓာကြီးကိုဓာတ်ဖြစ်နေတာလည်းမသိမြတ်ပါဘူးပေါ့ကောင်းချက်ကောင်းဖြစ်နေတာတော့အာရဖြစ်ဖို့ပဲဒီမိနစ်သားလိုက်မယ်အာရဖြစ်သွားမှာပေါ့တာတမန်ပါဗျာအဲ့လို့ဆိုတော့ဒီဘက်တကယ်ကိုတရားရနေတဲ့သူဆိုတာသင်ရှားတယ်လို့ပြောတာပေါ့ကျွန်တော်အဲ့အဲ့လို့ဖြစ်တဲ့အခါကျတော့အိမ်ကိုပေါ်လာကနပြေလို့ရတယ်ပေါ့။ဒီပေါ်လာပြီးတော့သူပြောကြတာပေါ့။အဲ့လိုပဲ။ဒါသာပေါ့။မျက်စိကြရတော့မတွေ့ဘူးဆိုရလာခဲ့တာပေါ့။အဲရန်ကလည်းပြင်းနေလာရတော့။ဒီမှာပေါ့။အဲကောင်းကြီးသူကအဲမျက်စိကြတော့အဲဒီဆိုတာကြွလာတော့ပေါ့နော်။ဒီမှာဆိုတာကြွလာတာပေါ့။ဆိုတာကြွလာတဲ့အခါကျစဉ်းစားခင်ကစဉ်းစားပြီးတော့ဆရာပြောနေကြတာပေါ့။သာရယ်များသတိလေးများညောက်တာသူတို့သားကိုပြောဘယ်လိုပြောလဲဆိုပြင်းချင်တာလားသာရယ်ဆိုင်တဲ့နေရာတည်းနေရာ
ဖြိုင်တဲ့နေရာဒီဘက်ကလည်းပဲလိုက်ကတာထားတယ်။အဲ့ဒီနေရာဒီဘက်ကလည်းလိုက်ကတာထားတယ်။လိုက်ရတဲ့ခုကိုဖွင့်ပြီးတော့မြစ်ကြီးကိုပြာ။အဲ့လိုလားဒီနေမှာပေါ့ဗျာ။ဟောဒီလိုရှိပြီးလို့ဖြစ်ပြန်။အဲ့ဒီကြီးကိုပြာတာဘယ်လိုပြာတော့ဆိုတာ။ဟောဒီကြီးကဟာကာမင်းတို့အမေဒါကလည်းဟောပေါ့မှာပြေးလိုက်တဲ့အရာရှိသေးတယ်မတို့ချမ်းသာတာပေါ့နော်မတို့ချမ်းသာတာရဲ့မင်းမိတဲ့အဟုလောက်ပဲရှိတယ်ပေါ့ဟောဒီမှာပစ္စည်းတွေကပါဖြစ်တယ်လေလိုက်ကောင်ဝှက်ဝှက်ပြီးကြာအဲ့လိုကြားတဲ့အခါတော့ပြန်ပြန်ဒါတို့မိကြီးတို့မိပစ္စည်းတွေပဲလို့တို့ပြန်အားပစ္စည်းတွေပဲလို့တုံးလို့ရတာတော့မတို့လည်းဥစ္စာကအဲ့ဒါတွေကိုသွားပါပြီးတာကာမလုက္ခဏလေးကကျော်လာလားကျောင်းမဲ့ဟာအတက်ကြီးလို့ဒါမျိုးကလာမယ်ဆိုမရောက်တော့ဘူးတကယ်ကိုမိဒီပါပတိဝရလာတော့မှရှောက်ပြီးဒီကလာဒီမိဒီပါပတိဝရတရားဆိုသူများတပည့်ကိုလဲဟောနေဆိုတာဘယ်လိုလုပ်လဲကာမစုခဏကကျောင်းကလာလာတော့ပြေတော့တော့အဲ့လိုမလိုက်တော့အဲ့လိုဆိုရင်ကျိုးရသတာပြောရမလားလို့ဒီဟာပြေတော့အာပြောရရင်ပြောပါရစေ။အသာပြောတယ်။အဲ့ဒါကိုအိတ်ရဲ့ချင်းဟုတ်လား။အဲ့ဒါဒီစိတ်ကပြီးတော့ဒီစင်းပါတင်။ပြင်းပြီးကရေလေတိတိတော့တော့တော့အဲ့ဒီကိုရေဘူးစအဲ့ဒါဝေလို့တဲ့ကွာလက်မချတော့ဘူးလက်မချသွားပြီတော့ကွာကျန်တခုထုတ်ရသူ့ရဲ့မိမရှိတယ်ကွာသူကပေါ့ဒီကနာရအောင်ပါလားနော်အဲ့ပါလုတဲ့သူကိုအာသူကလာပါတယ်ကွာအဲ့ဒီကကျောင်းတော်ကညာဦးဒီချော့ရင်ချင်းညာဦးလို့ပြောနိုင်ဘူးရနိုင်ရတယ်နင်သွားပြီးချော်လမ်းပေါ့အဲမင်းတို့ချော်လေးနဲ့သွားချော်တယ်တော့သူသွားချော်တဲ့အခါကျတော့အဲ့ဒီမိမလေးကလည်းအဲ့ဒီရားထိုင်နေတာရဲ့ကြောက်တာကိုသွားပြီးတော့ကြောက်ပြီးတော့ပေါ့နော်အဲ့လိုပဲစိတ်သာအားပေါ့အဲ့ဒီမိကြီးကဘယ်လိုချော်လို့ဘယ်လိုချော်လို့အဲ့ဒီပါပဲလုပ်ရတာလေဘာလို့ဘုရားကအတူတူတော့ဒီရည်ကိုပြောတာ။ဒီရ။ဘာသာကြား။ဟုတ်ပါ။အဲ့ဒါကြောက်လိုက်။ရ။ရ။ဒီပါပါတယ်။ဘာလို့ရောက်ဖြစ်ပါ။အဲ